သူကပ္ပိန်တခုံးဆိုရလို့ဒီကပ္ပိန်ကသူကစစ်တက်ကနေပြီးတော့သူအပြစ်တစ်ခုပေးခံရတယ်သူအနာပေးခံရတယ်သူစိတ်ကြကြနေတယ်အဲသူ depression ဖြစ်တယ်အဲ့တော့ဘုမသူလုံမဖြစ်မဲ့ mission တစ်ခုပေါ်လာတဲ့အချိန်မှာသူ့ကိုပြန်ခေါ်ပြီးတော့သူ့ကိုခေါင်းဆောင်ပြီးတော့အဲ့ mission ကိုဖြေရှင်းနိုင်တယ်ပေါ့အဲ့တော့သူသွားပြီးတော့ဖြေရှင်းရတယ်အဲသူအောင်မြင်လာလည်းရှိတယ်သူမအောင်မြင်လာလည်းရှိတယ်အဲသူခေါ်သွားတဲ့သူ့ရဲ့လူတွေအားလုံးကိုသူပြန်ခေါ်လာနိုင်မလားမခေါ်လာနိုင်ဘူးလားဆိုတဲ့ပြဿနာလည်းရှိတယ်ဆိုတော့ကျွန်တော်ပုံစံကတော့အဲ့လိုမျိုးပေါ့ဟာအဲ့ဒါပြဿနာမဟုတ်ပါဘူးသူကဝင်မှုကတော့ရှိရမှာပေါ့ဝင်မှုမရှိတာမှတမျိုးကြီးဖြစ်နေမှာနော်ဟိုဒီကောင်မယ်ဘယ်ကိစ္စမှမဆို6ရက်ကင်းတဲ့လေးစင်တော့မရှိပါဘူးနောက်တစ်ခုကလမ်းကြောင်းတစ်ခုကိုစတဲ့လူတွေအကုန်လုံးတော့ပြောဆိုတော့ခံကြရတာပေါ့ဒီကိုညိုမင်းလင်ရလေသူကလည်းဒီစိတ်ကူးရင်သိပ်ပန်ဇလန်းဆိုတဲ့လမ်းကြောင်းတစ်ခုကိုသူဖောက်ကြည့်တယ်အဲ့ပြသူလည်းကျင်းတယ်ပေါ့သူပြောဆိုခံရမှာပဲကံကောင်းအစဲစုံအောင်ခံအောင်ပါရှင်းနေမှာဒါကတော့ရှောင်လို့မရတဲ့ကိစ္စပါဒါပေမဲ့ဒီလမ်းကြောင်းကိုသူဖောက်တယ်ဆိုတာဟာတော့ညင်းလို့မရတဲ့ကိစ္စတစ်ခုဖြစ်သွားမှာလေအဲ့ဒါပို့ပြီးတော့ကျွန်တော်တို့အတိပဲရှိပါတယ်ဟုတ်ဟိုကျွန်တော်ကတော့ပြောတော့ပေါ့ဝန်ဝန်သားပါတယ်ဒီလိုကံမြတ်မှာပါလို့တော့ကျွန်တော်ဂုဏ်ယူနဲ့ဂုဏ်ယူတယ်ကျွန်တော်ဂုဏ်ယူတော့ကျွန်တော်ကြားမှာပြောပါသေးတယ်အဲ့ဒါသူကျွန်တော်စိတ်အဆိုးလို့ပြောရတဲ့တယ်မဟုတ်ဘူးကျွန်တော်တကယ်ကိုသူ့ကိုစေတနာနဲ့ပြောတော့ဂုဏ်ယူရဲ့ပေါ့ဒီကားရဲ့လမ်းကြောင်းမိုက်တယ်အပြစ်တက်ဆန်းဖြစ်တယ်။နောက်ဒီလိုကမျိုးမမြန်ယုံတင်ဝင်ရရင်ပိုကောင်းတော့ပေါ့ဗျာကျွန်တော်ကအဲဘာလို့တခြားတောင်းပြောင်းနေမရိုက်တာလဲ။ဘာလို့ကျွန်တော်နဲ့ရိုက်တာလဲ။တခြားတောင်းရရင်ကိုယ်မြန်လေးယုံတင်လို့ရရင်ဒါဟာထားပါဗျာဒီလိုဟာမျိုးကပြစ်တက်လက်ထက်ကိုမမြန်ထဲနိုင်လေပို့ပြီးလက်ဆက်လေပို့အကျိုးရှိလေနော်။အခုဆို3-4နှစ်ကြာသွားတော့ဆိုတော့အတူမင်းရဲ့ဘက်ပြန်မဟုတ်ပါဘူးကျွန်တော်ကအဲ့လိုစိတ်ကူးနေပြောတာမဟုတ်ကျွန်တော်ပြောတာသူတူဘက်ကနေကျွန်တော်စဉ်းစားကြည့်တာပါအဲကျွန်တော်သာသူနေမှာဆိုသူပြောရင်ဘယ်သူမှဆိုရက်ပြေးမှာပဲလေချားလူတွေလည်းအဲ့လိုမျိုးလုပ်လိုက်လို့ရှိရင်မမြန်လေးပြည့်စက်တစ်ထည်ကိုချက်ပြလို့ရတာပေါ့ဆိုတော့သူကတော့ကျွန်တော်နဲ့လိုက်တယ်ပေါ့အဲ့သူတို့ကျွန်တော်နေငယ်ရေးဆိုလို့ဟုတ်တယ်ညီကိုဆိုလို့ဟုတ်တယ်ဆိုတော့အခက်အခဲအညာကြီးလည်းသူဖြတ်သန်းမှုပါတယ်အဲ့လိုပဲခဏခဏလေးကျွန်တော်နှစ်ယောက်ကရင်းဖြစ်ကြတယ်အနားမှာတကယ်မရှိရတာကိုကျွန်တော်လောက်ရတာအော်ဒီနားမှာလေးမြန်ရှိတယ်ဒီမှာလေးမြန်ရှိပေါ့အပေါ်ကနေခေါင်းမှာလေးမြန်စည်းပြန်သွားတယ်ဆိုတော့တကယ်မဟုတ်တာအဲ့ဒါရှိမှမရှိရဆိုတော့အဲ့ဒါကိုစိတ်ကူးနေသွားတာမျိုးတွေတို့ဟာဒီခါကြလို့ရှိရင်ဒါကိုရီးယားတခြားဂျိုတစ်ခုပေါ်ရောက်နေတာဆိုတော့အဲ့လိုမျိုးလမ်းလျှောက်ရတဲ့ပုံစံတွေတို့အဲ့ဒါတွေကျွန်တော်တို့အသက်ဆန်းနေတယ်လေအဲ့ဒါကိုကျွန်တော်တို့အရှိမဟိုတင်ပြပေးမဲ့လူလည်းရှိတာမဟုတ်ဒါကိုညုံနဲ့ကျွန်တော်တို့တိုင်ပင်ပြီးတော့ဒီဟာတွေလောက်ရတာဟိုတခုခုကိုကြည့်ပြီးတော့မိငင်းပြီးတော့လောက်ရမျိုးမဟုတ်တဲ့ခါကျတော့ကိုစဉ်းစားလိုက်တဲ့ဟာတခုကမှားနေမှလည်းကျွန်တော်တို့ဆိုးတယ်ဟိုဘောင်ဝင်မှလည်းကြောက်တယ်အဲ့ဒီစိတ်ကကျွန်တော်မှတော်တော်ကြီးမားမားရှိရပြအခုယုံတင်မဲ့ကန်ဒီမှလည်းကျွန်တော်အခုအဓိကဖြစ်နေတာအဲ့လိုပေါ့ကျွန်တော်လုပ်ခဲ့တဲ့ဟာတွေကမှန်ရဲ့လားဟိုဒီအတုံးအနှုံးအပြောဆိုအမူအရာအစပေါ့နော်ဟာလားတကယ်ဟိုဘောင်ဝင်ရဲ့လားဆိုတော့စိတ်ပူနေတာစိတ်ပူနေတာအကိုညုံကတော့ तू ကအစအဆုံးသိချာပြီးသားလူဆိုတော့ तू ရော AC ပဲကျွန်တော်ကတော့ तू ပြောသလောက်ပဲသိရတယ်လူဆိုတော့ကျွန်တော်ချို့ရကျွန်တော်အစိတ်ပူတယ် तू ကကျွန်တော်အစအဆုံးလို့မပြဘူးဇက်သိန်းဆိုကျွန်တော်တော့လုံးမပြယုံတင်မကြည့်ရမယ်ဆိုတော့ကျွန်တော်စိတ်ပူနေရတယ်ပါတယ်မင်းသားလှုပ်ရှားမယ်လို့ပြောပြီးတော့မင်းသားဖြစ်မှကျွန်တော်ကမင်းသားလှုပ်ရင်ဘာလို့ identity လောက်ဆိုတော့ကျွန်တော်ပြန်တင်ရတဲ့လူတွေပါကျွန်တော်ဖြတ်တန်းလာတဲ့အချိန်ကာလရကျွန်တော်ကတင်းစရာကြားစရာလောက်ပဲရှိတယ်ကျန်တာကျွန်တော်မှမရှိခဲ့ဘူးကျွန်တော်လေးလာလို့ရတာဆိုတော့လေကျွန်တော်ပြည်ပြန်ရုပ်ရှင်တွေဟာပြည်ပြန်စာအုပ်တွေကိုနဲ့နှီးဆက်တဲ့မင်းသားမင်းသမီးတို့လောက်ပဲရှိတယ်ဟိုနိုင်ငံခြားကလာတဲ့မဂ္ဂဇင်းတို့စာအုပ်တို့လိုမျိုးဘာညာတွေကစာကျွန်တော်တို့ခေတ္တကဝေးခဲ့ကြတယ်ပေါ့နော်ဆိုတော့အဲ့ဒါအခုချိန်မှာတော့အများကြီးလည်းပြောင်းလဲလာပြီဆိုကျွန်တော်တို့လည်းအဲ့အပြောင်းလဲတဲ့မှာအတူတူပါလာပါတယ်ပါလာတာပေါ့အဲ့သဘောပါဟုတ်မိဘတယောက်ဖြစ်နေပြီဆိုတော့ကျွန်တော်တော်တော်လေးစိတ်ထဲမှာဒေါသဖြစ်ရတဲ့တဲ့င်းမှာနော်နောက်တစ်ခုကကျွန်တော်တိုင်းပြည်ရဲ့လူတွေကိုကျွန်တော်ခါကြအန်အော်တယ်ပြသေးလားအခုဒီကိစ္စဖြစ်သွားတယ်သိရတဲ့လူတွေလည်းရှိတယ်ဖုံးထားပြီးတဲ့လူတွေလည်းရှိနေတာပဲနော်ဟိုလိန်ပြီးတဲ့လူတွေလည်းရှိတယ်ဒီတရားခံကိုကာကွယ်ပြီးတဲ့လူတွေလည်းရှိတယ်အဲ့ဒီလူတွေကိုဘလို့စိတ်ဓာတ်နဲ့ဘလို့အသက်ရှင်မှုရုံးနေများနေထိုင်နေကြတော့စဉ်းစားလို့မရအောင်ဒီလိုတရဝါတစ်ခုတကောင်တို့ဘာကြောင့်ကောက်ွယ်ပေးနေရလဲဘာဖြစ်လို့ဖုံးကွယ်ပေးနေရလဲကျွန်တော်နားမလဲကျွန်တော်သာအပြစ်ပေးလို့ရတဲ့အခွင့်အရေးရှိတဲ့လူဆိုကျွန်တော်အဲ့လူတွေအရင်ရိုက်တတ်မှာအဲ့ကာပေးထားတဲ့လူတွေအရင်ရိုက်တတ်မှာပြီးတော့မဟုတ်ကောင်းတာဘာဖြစ်လို့ဒါနည်းနည်းလေးကိုရင်းစားစီကင်းမဲ့လုံအောင်ကြီးရလို့ထင်ကြတာနောက်ဟိုဗုဒ္ဓဘာသာကိုးကွယ်တဲ့နိုင်ငံမှာမြန်မာနိုင်ငံမှာဒါမျိုးဒီလောက်အောက်တန်းကျတဲ့အပြစ်မျိုးမျိုးအကျံစီမျိုးရှိနေမယ်လို့စဉ်းစားမစဉ်းစားမိပါဘူးဆိုတော့မင်းမြန်လေးဖော်ထုတ်တဲ့နယ်ပြီးတော့ပြင်းပြင်းထန်ထန်လေးလည်းအပြက်တစ်ခါချေရှင်းလိုက်တဲ့ဟာမျိုးပြဒီလိုလူမျိုးကဟိုတေတန်ဆိုတော့နောက်ဆုံးပဲလာတော့မသိဘူးအဲ့ကျပြင်းတာရှိနေပေးလိုက်အောင်ဒါပေမဲ့အဲ့ဒါကိုကာပေးတဲ့လူတွေကိုလည်းဒီကိန်းတော့ကြည့်နေဘူးမရဘူးထင်တယ်လို့သူတို့မှပါအပြက်ရှိနေပြီတော်တော်ကြီးမှရှိနေပြီနော်ကလေးချင်းချင်းမဖြစ်ဖြစ်လူကြီးချင်းချင်းမဖြစ်ဖြစ်ဘာကြီးမဖြစ်ဖြစ်ဖြစ်တာဖြစ်တာပဲအဲ့တော့ကလေးလည်းကလေးနဲ့ထိုက်တယ်နဲ့အပြက်တော့ပေးရမှာပေါ့လူကြီးတဲ့လူကြီးထိုက်တယ်နဲ့ပြေးပေးရမှာကလေးချင်းချင်းဖြစ်တယ်ဆိုရင်လည်းအဲ့ကလေးကဒီတိုင်းနေတော့မဖြစ်ဘူးလေဘေးကလူကြီးပြောမှပါပဲနဲ့တော့ကျွန်တော်ပြောပြတာသိလားအဲ့လိုမလို့အဲ့လိုဟိုလိုခေါ်မယ်ဒီအရွယ်ကလေးလေးနှစ်ယောက်ကနော်ဆိုတော့တခုခုတော့ရှိဦးမှာပါအဲ့တော့ဒါဝင်လဲအဲ့လိုပေါ့သတင်းတွေတခုခုတခုထွက်လာတယ်ဟဲ့လားဒါတွေကသဘောမကျဘူးလေဗျာမင်းမြန်လေးဖော်ထုတ်လဲလို့ရမယ်ကိစ္စမျိုးနောက်ဟိုဖုံးပေးထားတဲ့အရာတွေရှိမယ်လို့ကျွန်တော်စိတ်ထဲမှာထင်လို့ပါအဲ့ဒါကိုကျွန်တော်တော်တော်သားဖြစ်နေတယ်